ဈေးလာဝယ်တဲ့ customer complaint တက်လို့တနက်နဲ့ပြစ်လို့လိုက်တဲ့အယောင်းဝန်ထမ်းလေးတယောက်ကြောင့်ပြောပြပါမယ်။စကားမဆက်ပြစရာဖြစ်မရှိလို့ခက်ခဲ follower ရှာနေရတဲ့ကျွန်တော်ကိုအပေါင်းလေးနှိပ်ထားခဲ့မယ်ဆိုရင်ရှေ့ဆက်အားကြီးအများကြီးရလာမှာပါ။ United States တက်ဆက်ပြည်နယ်က Jack in the Box ဆိုတဲ့ဆိုင်မှာဖြစ်သွားတာပါ။ Jack in the Box ဆိုတာမြင်အောင်ပြောရရင် lottery ရတို့ KFC တို့လိုဆိုင်ခွဲတွေအများကြီးနဲ့အစားအသောက်ရောင်းတဲ့ fast food ဆိုင်လေးတွေပါ။ကားပေါ်ကနေမစင်မဲ့အတင်စားအစားအစာတွေအမြန်ဝယ်လို့ရတဲ့ဆိုင်ပေါ့နော်။အဲ့ပါအန်တိုနီရာမို့ဆိုတဲ့လူကကားမောင်းလာရင်ဈေးဝင်ဝယ်ပါတယ်။ကားပေါ်မှာကလေးတယောက်ဘိုက်တစ်လုံးနဲ့သူ့မိန်းမလည်းပါတယ်။အော်ဒါမှာထားတာရလာတော့အာလူးကျော်ကပါမလာဘူး။အဲ့မှာကားသမားကအာလူးကျော်ပါမလာတဲ့ကိစ္စနဲ့ရစ်တယ်ပေါ့။အယောင်းဝန်ထမ်းကလည်းမရှိဘူးပြောလို့ပါတယ်။ဒါပေမဲ့အကျွေးဝယ်တာမဟုတ်တဲ့ customer ဆိုတော့ complaint တက်တာပေါ့။အဲ့တော့အယောင်းဝန်ထမ်းလေးကစိတ်တူတူနဲ့တွေ့ရတဲ့ကောက်ပြစ်လိုက်တယ်။ဒီလိုနဲ့စကားများကြရင်ဝန်ထမ်းမလေးကတနက်ပါထုတ်ပြီးပြစ်ပါတော့တယ်။အဲ့တော့မှကားသမားလည်းအသက်လူမောင်းပြေးရရှာတယ်။ CCTV မှာနောက်3မိနစ်အတွင်းမှာနောက်ထပ် customer တွေရောက်လာပါတယ်။ဈေးတယ်တော့မဟုတ်တော့ဘူးရဲတွေပါ။ Fighter လုပ်ချင်တဲ့အလွန်ကြီးက folk ကတော့ထောင်မကြအောင်တမဲ့အလုပ်လက်ပြုတ်နာမည်လဲတော်တော်ကြီးသွားလို့ရှေ့ဆက်ဘွားကတော့ခက်ခဲပါတော့မယ်။ကျဲရင်တဲ့ဘောက်ကလည်းအာလူးကျော်ကိစ္စနဲ့ customer ကို trauma ရတဲ့အထိလုပ်ပေးလိုက်တဲ့ဝန်ထမ်းလေးကြောင့်ပြဿနာတွေအများကြီးရှင်းရပါတော့တယ်